ပြည်တွင်းထုတ်စစ်ဝတ်စုံကအမြဲတမ်းဝတ်ဆင်တဲ့ယူကရိန်းသမ္မတဗလာဒီမီယာဇယ်လန်စကီရဲ့ဝတ်စားဆင်မှုဖက်ရှင်ဟာယူကရိန်းကိုငြိမ်းချမ်းရေးအတွက်ကူညီပံ့ပိုးပေးနေကြတဲ့ကမ္ဘာတစ်လွှာကနိုင်ငံခေါင်းဆောင်တွေအမှုပညာရှင်တွေရဲ့ကြားမှာတစားတစားရေပန်းစားလို့လာပါတယ်။မင်းကြီးနေပြတော့မဟုတ်တော့အရင်သမ္မတတော်ကတော့နိုင်ငံသားထုတ်ကုန်ဝတ်စုံတွေကိုပဲဝတ်ခဲ့တာပါ။အခုလိုကို့ပြည်တွင်းပြည်အဝတ်တွေကိုဝတ်ဆင်တာကတော့အခုသမ္မတကပထမဦးဆုံးပါပဲ။ဒါကိုလည်းကျွန်တော်တို့အချင်းနဲ့ဝမ်းသာဖြစ်ရပါတယ်။ကရာဆိုဟာစက်ချုပ်သမား10ယောက်နဲ့ MTEC အထက်ချုပ်လုပ်ငန်းကို2014ခုနှစ်မှာစတင်လည်ပတ်ခဲ့တာပါ။2022ခုနှစ်မှာတော့အမြဲတမ်းအလုပ်သမား100အချိန်ပိုင်းလုပ်သား200လောက်နဲ့ကုန်ထုတ်လုပ်ရေးကဏ္ဍကိုတိုးချက်လုပ်ကင်လာနိုင်ခဲ့ပါတယ်။2019ခုနှစ်မှာတော့သမ္မတဇယ်လန်စကီဟာသူတို့စက်ရုံ MTEC ကထုတ်တဲ့အနွေးတဲ့ကိုယ်အင်ဂျီကိုဝတ်ထားတာကိုကရာဆိုအနေနဲ့စတင်သတိထားမိလာခဲ့ပါတယ်။မပပရှိုသူသမ္မတဖြစ်လာတဲ့2019လောက်ကနေစပြီးတော့ပြည်တွင်းစက်ရုံတွေကနေထုတ်တဲ့အော်ထယ်တွေကိုဝတ်လာတာသတိထားမိတယ်။အဲ့ဒါကလည်းကျွန်တော်တို့ထုတ်တဲ့အနွေးတွေပဲ။အဲ့ဒါကိုအကြကြီးဝတ်ခဲ့တယ်။သူအဲ့ဒါကိုဘယ်ကဝယ်တာလဲ။ကျွန်တော်အထင်တော့သူစတိုးဆိုင်ကဝယ်တာဖြစ်မယ်။ဒါကျွန်တော်တို့ကိုအရန်ကိုအံ့ဩစေခဲ့ပါတယ်။ Problem of питання притягнення до відповідальності усіх ကုလိုပြည်တွင်းအထည်ချုပ်လုပ်ငန်းတစ်ခုဖြစ်တဲ့ MTEC ရဲ့အဝတ်ထည်တွေတီရှပ်တွေကိုတမရကိုတိုင်လူတို့ကြားရွေးချယ်ဝတ်ဆင်မှုကလည်းသူတို့စက်ယုံထုတ်အဝတ်အစားတွေရဲ့ရောင်းအောင်ကိုပုံမအကောင်ခိုင်မာလာစေပါတယ်။ယူကရိန်းကိုရုရှားကျူးကျော်စစ်စတင်ချိန်မှာတော့မြို့ပြနေလူတို့တွေရဲ့တာမန်အဝတ်အစားတွေနေရာမှာစစ်ဝတ်စုံတွေကပုံမအစားထိုးနေရာယူလာခဲ့ပါတယ်။ရုရှားရဲ့ကျူးကျော်စစ်စလိုက်ချိန်မှာပဲကျွန်တော်တို့ရဲ့ကုန်ထုတ်လုပ်မှုကိုတုံးစတိုးထုတ်ခဲ့ပါတယ်။ပထမဦးစားပေးကတော့စက်ရုပ်လုပ်ငန်းလဲပတ်နိုင်ဖို့နဲ့ယူကရိန်းကိုခုခံကာကွယ်နိုင်ရေးပါပဲ။စွန်စားမှုတစ်ခုအနေနဲ့ကရာဆိုဟာအချိန်ပိုင်းလုပ်သား200ကျော်အပါအဝင်ခန့်မှန်းခြေအလုပ်သမား800ဝန်းကျင်လောက်ကိုအလုပ်ခန့်ပြီးတော့အထည်ချုပ်လုပ်ငန်းစက်ရုံတွေကိုလည်းထပ်မံတိုးချက်ဖွင့်လှစ်လိုက်ပါတယ်။သူ့ရဲ့အဓိကရည်ရွယ်ချက်ကတော့ခုခံစစ်ကိုဆင်နွှဲနေကြတဲ့ယူကရိန်းပြည်သူတွေကြားမှာသူ့ထုတ်ကုန်စစ်ဝတ်စုံတွေရဲ့ရောင်းအား3%ထိုးတက်လာစေဖို့ပဲဖြစ်ပါတယ်ခင်ဗျာ။